ကျွန်တော်တို့ကအခုနဲ့ညီတဲ့ခါကြလို့ရှိရင်သူကဖြတ်မှတ်တမှတ်ရှိနေအဲ့လိုဖြတ်မှတ်တမှတ်ရှိတဲ့အတွက်ကြောင့်မလို့ပုံကဒီဘက်ကပုံရင်ဒီဘက်ကပုံရင်ဒီနှစ်ခုကိုကိုစားပြုသွားတယ်အဲ့တော့ကိုမတခါထပ်ပြီးတော့သူတို့တွေကဘယ်အချိန်မှာသူတို့ရဲ့ ตรงนี้แท้จี้เลยสรว่าวายวนยุบอกล่ะวายวนยุบตําโบตรงนี้แท้จี้ล่ะสรที่อโฟเต็มเลยที่อโฟเต็มแต่ไอ้ใส่ใบนี่สรว่าที่มาอวายองญาลีเนี่ยปะทาได้เนี่ยอวายองญาลีเนี่ยปะทาดาที่แบกกูตะขาปะได้ที่แบกกูตะขาปะได้ใบแม้ดีสรแล้วป่วยเนาะไม่ป่าวอะไรเจ้าไม่รู้อตุดีที่แบกกูปะทาดีอป้องตําโบแบกกูจี้ๆไปแล้วจี้ไหนตะหลอกจี้ตัวมาหุบแบกกูปะทาดีอนุตําโบแบกกูเงินไหนตะหลอกเงินตัวมาใบแม้ดีอ่ําตอลงอ่ะไม่ป่าว อ่ออาล้องป่าเลยสุดะตะบงโหเสียรู้ก็อาหลุยีเดดาใบแม้ดีอาล้องอาเรอาล้องป่าเรอาเรก็นี่มาดีโอเปลี่ยนเพดาโหเสียรู้ก็อสุติงเกดาဖြစ်တယ်เนาะอาดิเฟอเรนซ์ดีဆိုတာကိုပြန်တုံးတယ်ဒီကလည်းအစုတစ်ခုဖြစ်တဲ့အတွက်ကြောင့်မို့เสียรู้ก็တွန့်ခွင်းနဲ့အစုပုံစံရေးထားတယ်အဲ့တော့ဒါကိုအလွယ်ဖတ်ရင်တော့အာမိုင်းနပ်စ်ဒီပေါ့အာရဲမှာဒီမပါအဲ့လိုပြောချင်တာအဲတစ်ခုလုံးပါတယ်ဒီမပါအဲ့လိုပြော
မိကုံးက0နဲ့ညီသွားတယ်ဆိုရင်တော့0နဲ့ညီတယ်ဆိုဒီပါပါသွားတယ်ဆောစောက r တွေကဒီမပါလို့ပြောတယ်အခုဒီပါပါတယ်ဆိုတော့ r ပေါ့တစ်ခုလုံးဖြစ်သွားပြီเนาะဒီအကြောင်းထည့်ပြောစရာမလိုတော့ဘူးဒီလည်းပါတယ်ဒီထက်ငယ်တာတွေလည်းအကုန်ပါတယ်ဒီထက်ကြီးတာတွေလည်းအကုန်ပါတယ်ဒါကြောင့်သူ့ကိုကြတော့အဖြေက real number r เนาะ real number line မှာ r နောက်တစ်ခါကြတော့ a square plus b x plus c ဒီတုံညထည့်ငယ်ခဲ့အခုပုံကိုကြည့်ရစရာမလိုတော့ဘူးသူကတုံညထည့်ငယ်ရင်ဆိုတော့ y တက်ဖို့တုံညထည့်ငယ်တဲ့နေရာကိုလိုက်လေးလာအဲ့တော့အောက်ဖက်မှာပုံရဲ့ဘယ်အစိတ်ပိုင်းရှိလဲဆိုတော့ဘယ်အစိတ်ပိုင်းမှာမရှိဘူးဘယ်အစိတ်ပိုင်းမှာမရှိဘူးဆိုတဲ့အတွက်သူဒီ empty set ပါเนาะဘလာစုဖြစ်သွားတယ်သူတို့မှာအဖြေမရှိပါဘူးเนาะနောက်တစ်ခါသူက less than 0လို့ပေးထားတယ်ငယ်လေးငယ်တယ်တူလဲတူတယ်ဆိုတော့အောက်ဖက်ကောတုံညနဲ့တူတဲ့နေရာတုံညနဲ့တူတဲ့နေရာဒီဝင်ရိုးဝင်ရိုးပေါ်မှာဘယ်သူနဲ့သွားထိလဲဒီပုံကဒီ graph ကD နဲ့သွားထည့်။ဒါကြောင့်မလို့အဖြေဒီ D တစ်လုံးတော့ရခဲ့။ရမလားကလေး။ပုံနဲ့ theory ကြက်ကြက်solution set ကိုထုတ်တတ်ပါစေ။ဒါဆိုရင်ကိုယ်တွေမှတ်မိရဲ့။နှုတ်မို့ရင်ဒါကြီးတို့လေအလွတ်ကြီးချက်နေအဆင်မပြေဘူး။ဒါကြီးတို့ဒါဘယ်နာဒီအဖြေ solution set တွေကဘလို့ဆိုပြီးအလွတ်ချက်နေအဆင်မပြေ။အလွတ်ချက်เสียမလိုပါဘူး။ဒါတွေအကုန်လုံးဒီတို့ကဘလို့သွားလို့ရလဲဆိုလို့ရှိရင်အခုလိုပဲအဲတစ်လုံးချင်းစီမှတ်လို့ရပါတယ်။အစီအစဉ်တကြမှတ်လိုက်လို့ရပါတယ်။ဒီနောက်တစ်ခုဒါက h square ရဲ့ tempo က negative ဖြစ်တဲ့အခါမှာ parabola opens down မှာအဲ့ဒီ opens down ကိုမှဒူရီကတခါသူ့အထဲမှာမှဒီ h square minus 4 is ကတုံညနဲ့တူတဲ့အခါကျတော့တက်မှတ်ကတက်မှတ်ပါအဲ့တော့အဲ့ဒီတက်မှတ်နဲ့ opens down ဖြစ်တဲ့ formula ကိုရပြီးတဲ့အခါမှာသူ့ရဲ့ဒီဟိုဟာကိုဆွဲတော့မယ်အဲ solution set ကိုဆွဲဖို့အတွက်ကြည့်လိုက်တော့ y tempo ဒီတုံညထက်ကြီးတယ်ပုံရတဲ့ကြည့်ရဆိုတော့အပေါ်ဘက်ကိုကြည့်အဲ့တော့ဒီမှာတုံညထည့်ကြည့်တဲ့နေရာဆိုတော့သူကအပေါ်မှာဘာမှမရှိတော့နော်ဘာမှမရှိဘူးဆိုရင်သူ့ကို empty set လို့ခေါ်ပါမယ်အဲနောက်တစ်ခါကျတော့တုံညထည့်ကြည့်လဲကြည့်တယ်တူလဲတူတယ်ဆိုတော့ကြည့်လဲကြည့်တယ်ဆိုတော့အပေါ်မှာဘာမှမရှိဘူးတူတဲ့နေရာမှာကျတော့ဘူးရှိနေလဲဆိုရင် d လေးရှိနေတယ်ဒါကြောင့်ဆရာက d တကူအဖြေထွက်သွားပါတယ်အဲ့တော့ a is equal plus b is plus c less than 0ဖြစ်သွားပြီအဲ့တော့ less than ဆိုတော့ငယ်တဲ့ဘက်ကိုကြည့်တယ်ငယ်တဲ့ဘက်ဆိုတော့ဒီအောက်ပါအောက်မှာကြည့်လိုက်တော့ငယ်တာဒီဒီမှာ y အောင်များလေးနဲ့ပြတယ်နှစ်ဖက်ပါဟိုဘက်လည်းသွားလို့ရတယ်ဒီဘက်လည်းသွားလို့ရတယ်ကြည့်တဲ့ဘက်လည်းသွားလို့ရတယ်ငယ်တဲ့ဘက်လည်းသွားလို့ရတယ်ဒါပေမဲ့ d တော့မပါ d မပါအကုန်ပါအဲ့တော့ d မပါအကုန်ပါဆိုတာဒီ r ရေက r difference d လို့ပြောတာပါเนาะ d မပါd တော့မပါဘူးဆိုတော့တို့ကလေ r တွေကနေပြီးတော့ဘသူ့ကို difference လောက်အောင်ဆိုရင် r minus d r တွေက d ကိုဖယ်ထုတ်ပါဒါတခုရပြီနောက်တခုသူကငေးယုံနေမဟုတ်ဘူးတူရာပါပါတယ်ဆိုတူလဲဆိုဒီဝင်ရိုးပါပါတယ်ဝင်ရိုးပေါ်မှာကကိုစားပြူတာက d ကိုကိုစားပြူလေဒါကြောင့် d ပါပါသွားပြီ r ရဲ့ d ရဲ့ဖြစ်သွားပြီငေးတာက r ကိုကိုစားပြူလေ d မပါတူရာက d ကိုကိုစားပြူလေဆိုတော့သူ့ရဲ့အဖြေ r ဖြစ်ပါဒီကြီးနားလဲမလား probably เนาะဆရာနောက်တစ်ပုံထပ်ပြောနောက်တစ်ပုံထပ်ပြောမယ်ဒါဟောသူကဒီတကာ b² - 4ec greater than 0တဲ့
greater than 0 ကလေးလေးတွေအာ greater than 0ဆိုတဲ့အဆင့်ကိုမတွားခင်မှာဆရာတို့ parabola ကိုစဉ်းစားရအောင် parabola ဒီဘယ်အခြေအနေဘယ်နှခုရှိတာလဲ open sub နဲ့နှခု open sub နဲ့ open down ဟုတ်တယ်နော်အဲ့ equation ရှိမှာ positive ရှိလို့ရှိ open set ရှိမယ် a square ရှိမှာ negative ရှိရင် open down ရှိမယ်ဒါကပုံနှစ်ခုပေါ့နော်အဲ့ဒီထဲမှာမှာ parabola 3ညထိငင်းရင်အဲလွတ်နေတဲ့ပုံ2ရင်ထိနေတဲ့ပုံ3ညထက်ကြီးရင်ဘာဖြစ်တဲ့ပုံကျမ်းမန်နှစ်ခုရှိတဲ့ပုံချစ်ဖို့တော့ကောင်းနေပါပြီနော်စာရေးပြန်ကြည့်ပါပြန်ပြီးတော့လဟတာဖြစ်သွားပြီเนาะเนาะဒီလိုမျိုးပါချက်မဲ့နှစ်ခုပါနှစ်ခုဖြတ်သွားတဲ့ပုံပါเนาะဒါ discriminant ကမကြသေးပါဘူးတင်တာလေဒါအဲ့တော့ discriminant မှာရှိပါတယ်အဲ့တော့ဒါဒီတစ်ပိုင်းပါအဲ့တော့ဒီမှာသူကချက်မဲ့နှစ်ခုရှိပါတယ်အဲ့တော့အဲ့ဒီချက်မဲ့နှစ်ခုအဆိုပါနှစ်ခုကိုဆရာတို့ကနာမည်လေးအာပေးလိုက်လို့ရတယ်သူတို့ ਨੇ မစင်တဲ့နာမည်လေးပေါ့เนาะ D E ပေါ့เนาะ D ရဲ့ E ရဲ့ဖြတ်မဲ့နှစ်ခုအဲ့ဒီနှစ်ခုကိုဖြတ်တယ်ဆိုကြပါစို့ကဲထုံးစံတိုင်းပဲဆရာတို့ကအခြေအနေ၄မျိုးနဲ့စဉ်းစားမယ်အခြေအနေ၄မျိုးကဘာလဲအာ a a square + b a + c တုံညာထက်ကြီးတဲ့အခြေအနေ a a square + b a + c တုံညာထက်ကြီးပြီးတော့တူတဲ့အခြေအနေ a a square + b a + c တုံညာထက်ငယ်တဲ့အခြေအနေa square + ba + c တုံညာထက်ငယ်ပြီးတော့တူတဲ့ခြေနေဒီလိုမျိုးဖြစ်ရမျိုးอ่ะဒီဘက်မှာလည်းအတူတူပဲစဉ်းစားပါနော် a square + ba + c တုံညာထက်ကြီးရင်တဖြည်းရမယ် a square + ba + c တုံညာထက်ကြီးပြီးတော့တူလို့ရှိရင်တဖြည်းရမယ် a square + ba + c တုံညာထက်ငယ်ရင်တဖြည်းနေရမယ် a square + ba + c တုံညာထက်ငယ်လဲငယ်မယ်တူလဲတူမယ်ဆိုအခြေအနေတစ်မျိုးရအောင်အဲ့တော့သူတို့တွေရဲ့ solution set ကိုဆရာတို့ကစဉ်းစားကြမှာပထမတစ်ခုဒုတိယတစ်ခုဒီမှာစုစုပေါင်း solution set ဘယ်နှမျိုးစဉ်းစားရမလဲကလေးလေး၄မျိုးเนาะအာ၄မျိုးစီစဉ်းစားပြရအေးပထမတစ်မျိုးတုံညာထက်ကြီးရဲ့တုံညာထက်ကြီးရဲ့ဆိုရင်တုံညာဆိုတာဒီ y ကိုကိုစားပြုမယ်ဒီမှာချမ်းဒီ y ဆိုတော့ y tan ဘိုးတုံညာထက်ကြီးတာဆိုတော့ y ဝင်ရိုးမှာတုံညာထက်ကြီးတာဒီအပေါ်ကိုကြီးကြည့်လိုက်တော့ကလေးလေးတွေဒီအမှတ်ကနေစပြီးတော့ဒီဘက်ချမ်းအကုန်လုံးပါသွားတာမဟုတ်ဘူးလားသူရဲ့ပုံပါလေဒီအမှတ်ကနေစပြီးဒီဘက်ချမ်းအကုန်လုံးပါသွားတယ်အဲ့တော့ဆွတ်လို့ချင်တာကဒီထက်ငယ်တာတွေပါတယ်အီးထက်ကြီးတာတွေပါတယ်ဒါပေမဲ့ဒီနဲ့အီးကြားထဲမှာနေရာရှိလားပုံကတို့နေရာမြင်ရလားဆိုမမြင်ရဘူးအဲ့တော့သူရဲ့ solution set ရေးမယ်ဆိုရင် the set of a such that then the d ထက် sorrya is the d ထက်ငယ် or a is the e ထက်ကြီးချင်းများအဲ့နော်ဒါသူ့ရဲ့ပထမ solution set ပေါ့နော် a is the d ထက်ငယ်မယ်ဒါမှမဟုတ်လို့ရှင် a is the e ထက်ကြီးနောက်ထပ်အခြေအနေတစ်ခုဆက်ကြည့်မယ် the set of a such that the set of a such that ကအကုန်တူမယ်ဒီလားအကုန်လုံးတူမယ်ဒီမှာတော့လေသူကတခြားဟာမရှိတော့ the set of a such thatအဲ့တော့ဒီမှာသူကနောက်တစ်မျိုးကြတော့သူကဘာဖြစ်မလဲဆိုလို့ရှိရင်တုံညာထက်ကြီးလက်ကြီးရဲ့တူလက်တူလက်ဆိုဒီတွေပါပါသွားတယ်ဒီရဲ့ E တွေပါပါသွားတယ်သူတို့နေရာမှာပါသွားတယ်ကြီးရဲ့ဟာကဆရာအပေါ်မှာအဝါရောင်ချေထားတဲ့အပိုင်းလေးအဲတူတာကအပြာရောင်စိတ်ပိုင်းဒါကြောင့်သူပြီးသူတို့ပါပါတယ်ဆို h less than equal d or h greater than equal e ဖြစ်နော်ဒီလိုအခြေအနေတစ်ခုဒါဒီတစ်ပိုင်းနောက်တစ်ခါကျတော့ a square + b + c အဲတုံညာထက်ငယ်တဲ့အခြေအနေမှာတုံညာထက်ငယ်တယ်ဆိုဆရာတို့ region ကအောက်ဘက်ကိုကြည့်ရမယ်လीအောက်ဘက်ကိုကြည့်လိုက်တော့ parabola ဒီဒီတချမ်းလေးပေါ့နော်ဒီအစိပ်ပိုင်းလေးဒီနေရာလေးပါနေတာကိုတွေ့ရတယ်ပုံရဲ့ဒီအစိပ်ပိုင်းလေးပါတယ်အဲ့တော့ဒီအစိပ်ပိုင်းလေးကိုဆရာတို့ကဘာလို့ပြောနိုင်လဲဆိုလို့ရှိရင်အာဒီနဲ့ e ဂျားတွေကအစိပ်ပိုင်းလေးလို့ပြောနိုင်တယ် x ရုပ်ပေါ်မှာဆိုနော်ဒါကြောင့်သူဒီဘယ်နဲ့ဘယ်ဂျားရလဲဆိုရင် d နဲ့ e ဂျားကအစိပ်ပိုင်းလေးကa is value ပါ ਨੇ d ਨੇ e ဂျားကအစိပ်ပိုင်းဒါဆိုရင်၃ညနဲ့ equal ဖြစ်သွားရင်တော့၃ညနဲ့ equal ဖြစ်ရင်တော့ဒီအပြာဆက်လေးတွေပါပြန်ပါလာမယ်အဲ့တော့သူတို့ကိုယ်တိုင်မှာပါလာတယ်ဆိုတော့ဒီတင်္ကြန်တာ d ਨੇ
E ne ja re ma ro mhan ne tru le pa ni di le lu pyo da chi lu a sha ma la poun go chi pi lo sia ro ni ne a dai be pho ma solution set pho no okay naw da myo thak chi le go chi pen di ma ja ro a tru ye di solution set go sa na lu be a le myo pho thau ya a tu ka li ho tin yu hang nong ga ro tu ka poun go swe le pi le pi yo ကျတော့တွေကပုံနဲ့ဟိုပုံထွက်လာပြီးတော့မှသူ့ကိုဆိုလူရှင်းဆက်ချရည်ရအခုကကျတော့ပုံဆွဲဆရာမဟိုအဲ့လောက်ဟိုပုံကိုအလင်းထားတော့ပဲနဲ့သီအိုရီကနေပဲသူကစဉ်းစားခိုင်းတာဖြစ်သွားတယ်ပို့ပြီးတော့တိကျသွားတယ်ပို့ပြီးတော့ဟိုမှန်ကန်စေရေဒါပေမဲ့အကြောင်းသားအတွက်တော့ဟိုမှတ်ရတဲ့ခါကျတော့အများကြီးတို့ကပြုတ်မှတ်ထားတာသူဖြစ်တယ်အမှန်တော့ကလေးတို့နောက်ကဟိုကယ်ကူလေးရှင်းတွေအတွက်ရှင်းပါလိ
ဆမ်လားဆိုလို့ရှင်းဆက်မှတ်တာနည်းနည်းလေးတော့များတယ်ဒါပေမဲ့ပုံနဲ့မှန်ရှင်းပါတယ်ဒါလေးကလေးကိုစောက်သေးလေးမှာတစ်ချက်မှတ်ပြီးပါရှင်းပုံလေးတွေတော့မှတ်ပြီးပြီလားဘုရားကစရာအချိန်မရလို့လေဟိုလောက်ခဲ့တာ